လာရှိုးမြို့မှာရှိတဲ့အရှိမြောက်တိုင်းစစ်ဌာနချုပ်ကိုသိမ်းပိုက်နိုင်ပြီလို့ကိုကန်တက် MNDA ကသတင်းထုတ်ပြန်ထားပေမဲ့စစ်တိုင်းရုံတန်ချက်ကတက်အမှတ်ရှောင်းနေလျှောက်ထောက်ဖို့တက်အမြောက်တက်စတဲ့နေရာတွေမှာဒီကနေ့အထိတိုက်ပွဲတွေဆက်လက်ပြင်းထန်နေတယ်လို့ဒေသခံတွေကပြောပါရယ်မနေ့မနက်ပိုင်းကလာရှိုးမြို့မန်ဆူဖုံးတော်ကြီးကျောင်းအနီးမှာလေကျောင်းတိုက်ခိုက်ခံရတာကြောင့်အရက်သား9ယောက်သေဆုံးခဲ့တယ်လို့လာရှိုးမြို့ကဒုက္ခသည်အရေးကူညီပေးနေသူတယောက်ကပြောပါရယ်မင်းရတော့လေဘုံချဲတာကကျွန်တော်မြို့ထဲမှာချဲတာဘလို့မြို့ထဲမှာချဲတော့ကျွန်တော်ဒီမန်ဆူရှမ်းကျောင်းတဲ့ဆောင်ချဲတယ်ပြီးတော့တလုံးကြတယ်ဘလို့ပြီးရင်ကျွန်တော်ဒီရက်ခွက်ကိုနေနေတုံးထဲမှာတလုံးကြတယ်ခါမဒီမန်ဆူထဲမှာချဲတော့ပထမလိုင်းတော့ငါဆစ်ဆောင်လာတုံးရခွက်ပဲဘလို့အဲ့မှာ9ယောက်တွေ့တယ်ပြီးတော့ရက်ခွက်ကိုနေနေတုံးထဲမှာအဲ့ဒီမှာကျတော့မိုင်းစားကမန်းကနေပေါက်ပြီးတော့သူနောက်ရှိတဲ့တခါလေးဖွင့်တော့အဲ့မှာမဝင်ဝင်ဆိုလဲ25မြက်ကလေးမတယောက်တွေ့တယ်ဗျကိုကန်တပ်ဖွဲ့ MNDA ကလာရှိုးမြို့ပေါ်ကစေယုံမြို့မစီရဲစခန်းပြည်နယ်ရဲတပ်ဖွဲ့ယုံခလာရ47ခမာရ900ခလာရ68နဲ့ဘူတာရက်ကွက်မှာရှိတဲ့စင်တောင်အတန်လွင့်ယုံစတဲ့နေရာတွေကိုအပြည့်အဝထိန်းချုပ်ထားပြီးတော့မြို့အုပ်ချုပ်ရေးကိုစတင်တော့မယ်လို့ဇူလိုင်လ28ရက်နေ့မှာသတင်းထုတ်ပြန်ခဲ့ပါတယ်ဒီလိုမထုတ်ပြန်ခင်တရက်အလိုဇူလိုင်လ29ရက်နေ့ညပိုင်းမှာ UWS စေဝါတပ်ဖွဲ့ဝင်တွေဟာလာရှိုးမြို့ကိုဝင်ရောက်ခဲ့ပါတယ်တိုက်ပွဲကာလတစ်လျှောက်မှာဝါတပ်ဖွဲ့ကမြောက်ပိုင်းညီနောင်၃ဘွဲ့နဲ့အနီးဆက်ဆုံးနေရာကပတ်ဝန်းနေတာတွေ့ရတဲ့အတွက်အခုလာရှိုးဖြစ်စင်မှာလဲမဟာမိတ်အရှင်ရှင်ညှိနှိုင်းမှုတွေရှိထားပြီးသားဖြစ်နိုင်တယ်လို့ရှမ်းပြည်နိုင်ငံရေးလှိလာသုံးသက်သူတယောက်ကသုံးသက်ပါတယ်ဒီရတော့မျိုးမျိုးပေးကြမှာပဲဆက်ကစားနဲ့စီဝါရိုက်ရတယ်လို့ပြောတဲ့လူတွေရှိတယ်လို့ဆက်ကစားကိုရှင်မို့ဖို့ကိုကန်နဲ့စီဝါရိုက်ပြီးဝင်လာတယ်လို့လည်းဒါအထင်ကြီးတယ်တော့မျိုးမျိုးပေးထားတာရှိတယ်အဲလူလူပြည့်စင်ဝင်လာတယ်မှာကိုကန်တက်ဖွဲ့ရောဂျင်းနတ်ပတ်မလားဆိုတော့မေကွန်းကိုပြန်ကောက်မယ်ဆိုရင်ကျွန်တော်တို့ဟိုပန်းအောင်ကြည့်ရင်ကိုကန်တက်ဖွဲ့ကဝင်တိုက်တာဒါမှမဟုတ်ဒီလူလူပြည့်စင်ကိုပြန်ပြီးတွဲပြောင်းပေးတဲ့အစဉ်လာလည်းရှိတယ်အဲ့ဒါကိုထောက်ရှိမယ်ဆိုရင်ခုနမေကွန်းအပေါ်မှာပြန်လဲတုံ့သက်လို့လည်းရပါတယ်လာရှိုးအကျဉ်းထောင်အနီးမှာရှိတဲ့ခလာရ68တပ်ကို MNDA တပ်ဖွဲ့ကဇူလိုင်လ28ရက်နေ့ကသိမ်းပိုက်နိုင်ခဲ့ပြီးတဲ့နောက်နေ့လယ်ပိုင်းမှာတော့လာရှိုးအကျဉ်းထောင်ပွင့်သွားပြီလို့သတင်းတွေထွက်ပေါ်ခဲ့ပါတယ်။ဒါပေမဲ့အဲ့ဒီအထဲကပြန်လွတ်လာသူတွေနဲ့ပတ်သက်တဲ့အသေးစိတ်ကိုမသိရသေးဘူးလို့ပြီးခဲ့တဲ့ဇွန်လကလာရှိုးထောင်ကနေလွတ်လာတဲ့နိုင်ငံရေးအကျဉ်းသူတယောက်က RFA ကိုပြောပါရတယ်။ထောင်ကတော့ပွင့်သွားတာဟုတ်တယ်။ဒီရဲ့အကျဉ်းဝန်ထမ်းတွေကမိုးတုံတွေလိုအားကစားပွဲမှာပေါ်ထားသေးတယ်လေ။အတင်းလူတင်လာအလုံးကိုတော့ထောင်ထားလိုက်တယ်လို့မျိုးထောင်ကစီရုပ်ပွင့်သွားတယ်လို့ပါလေကြားတာပေါ့နော်အတင်းသားကြီးကတော့ဘယ်သူကဆိုင်လေးထားမှမပေါ်ပြီးထားမှမသိဘူးပဲပွဲကတုံ့ပြန်တဲ့နေရာပို့ဝေးမယ်ဆိုတော့သတင်းမရဘူးပေါ့တလနီးပါးကြာမြင့်လာပြီဖြစ်တဲ့လာရှိုးမြို့သိမ်းတိုက်ပွဲအတွင်းမှာမြို့ရဲ့အဓိကကြတဲ့နေရာတွေအားလုံးနီးပါးကို MNDA တပ်ဖွဲ့တွေကသိမ်းပိုက်ထားနိုင်ပြီးတော့စစ်ကောင်စီတပ်ဖွဲ့ဝင်တွေအင်အားများတဲ့စစ်တိုင်းရုံအနီးကတပ်ရင်းတွေမှာတိုက်ပွဲတွေဆက်ဖြစ်နေတယ်လို့ဒေသခံတွေကပြောပါရရှင်